အရှိတောင်အာရှနိုင်ငံတွေထဲမှာဘယ်နိုင်ငံကရေနံကိုအရင်ဆုံးစတင်တူးဖော်ခဲ့တာလဲအရှိတောင်အာရှ၏ပထမဆုံးရေနံတူးဖော်ခဲ့တဲ့နေရာ10နေလား 10. Apsara oil field. 9. Savannah Cat. 8. Bok Ho oil field. 7. Timor Sea. 6. Syria. 5. Fang oil field. 4. Miri. 3. Toledo. 2. Talaga Sayed. 1. Yenangyang. ဘယ်နိုင်ငံရဲ့ရေနံသမိုင်းကမိတ်ဆွေတို့ကိုအံ့အားသင့်စေခဲ့လဲ။အောက်ကကောမန့်မှာဝင်ရောက်ဆွေးနွေးပေးသွားလို့ရပါတယ်ခင်ဗျာ။အားလုံးကိုလေးစားစွာဖြင့်ကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ။